အလုံးမဲ့မင်္ဂလာပါအင်းငယ်မြင့်အကျူကေရှင်းပါရင်နေ့တင်ချမဲ့တင်ကြားရေးလမ်းစဉ်ကတော့G7 တင်ယူအခန်းနှစ်ရဲ့လမ်းစဉ်18မှာဖြစ်ပါတယ်ဆရာတို့ယနေ့လမ်းစဉ်မှာအငယ်ဆုံးပုံစံတိုးကိန်းအပိုင်းကိုဆက်လက်တင်ချပေးသွားမှာပဲဖြစ်ပါတယ်အငယ်ဆုံးပုံစံတိုးကိန်းကိုရှာတဲ့အခါမှာလဲဆရာတို့နီလန်းနှမျိုးနဲ့ရှာနိုင်ပါတယ်ရိုးရိုးနီလန်းအသုံးပြုလဲရပါတယ် Prime Federalization နီလန်းကိုအသုံးပြုလဲရပါတယ်လွဲကူမြန်ဆန်မှုရှိစေခြင်းရောPrime Federalization နီလန်းကိုအသုံးပြုပြီးတော့ရှာတဲ့နီလန်းလေးကတူတာကိုရှာအကြီးဆုံးကိုယူကျန်တာအကုန်ယူတူတာကိုရှာပါမယ်အကြီးဆုံးကိုယူပါမယ်ကျန်တာအကုန်ယူပါမယ်ကျန်တာအကုန်ယူဆိုတဲ့သဘောတရားသည်တူတာတွေကိုမတူတာတွေကိုအကုန်ယူပေးရတာပဲဖြစ်ပါလေ 75နဲ့100တို့ဤအငယ်ဆုံးပုံစံဒိုးဂိန်းကိုရှာပါလို့ပြောထားပါတယ်အငယ်ဆုံးပုံစံဒိုးဂိန်းကိုလိုချင်ရင်ဂိန်းတစ်ခုစီရဲ့စာခွဲဂိန်းသိရပါမယ် 75ဖြစ်ပါတယ်ဒါကိုဆရာတို့ကအင်တက်နိုတေးရှင်းထန်ညွန်းသင်္ကေတနဲ့ဖော်ပြပေးမှာပဲဖြစ်ပါတယ်ထန်ညွန်းသင်္ကေတနဲ့ဖော်ပြမယ်ဆိုရင် 2 × 2 × 5 × 5ပဲဖြစ်ပါတယ်အင်တက်နိုတေးရှင်းထန်ညွန်းသင်္ကေတနဲ့ဖော်ပြပါမယ်2² × 5² ပဲဖြစ်ပါတယ်ဂိန်းတစ်ခုစီဤစာခွဲဂိန်းသိရင်အငယ်ဆုံးပုံစံဒိုးဂိန်းကိုရှာပေးလို့ရပါပြီဆရာတို့ရှာတဲ့နီလန်လေးကတူတာကိုရှာအကြီးဆုံးကိုယူကျန်တာအကုန်ယူပဲဖြစ်ပါတယ်စာခွဲဂိန်းနှစ်ခုတည်းကတူတဲ့ဂိန်းဒီဆရာတို့5တူပါတယ် ကြီးတာငယ်တာရှိလာကြီးတဲ့အခါမှာကြီးတာငယ်တာမရှိပါဘူးထို့ကြောင့်ဆရာတို့တစ်ချိန်ပဲယူပါတယ်5ကျွဲပါလက္ခဏာကအင်တူပါနောက်ထပ်တူတာရှိသေးလာကြီးတဲ့အခါမှာတူတာမရှိတော့ပါဘူးထို့ကြောင့်ကျန်တာအကုန်ယူပေးရမှာပဲဖြစ်ပါတယ်ကျန်တာဒီဆရာတို့3ကျန်ပါတယ်2ကျွဲကျန်ပါတယ်ဆက်လက်ဖြေရှင်းပါမယ်95ဒီ25ပါအင်တူပါ3က3ပါ 295ပါ၃နဲ့မြောက်ရင်၃ရပဲဖြစ်ပါတယ်ရရှိလာသောအငယ်ဆုံးပုံစံဒိုးဂိန်းကိုပြောပါဆိုရင် 300 ပဲဖြစ်ပါတယ်ဒါဒီဆရာတို့က prime federalization နီလန်းကိုအသုံးပြုခြင်းပဲဖြစ်ပါတယ်နောက်ထပ်နီလန်းတစ်ခုဖြစ်တဲ့စာချင်းနီလန်းကိုအသုံးပြုပြီးတော့ချက်မှန်သင်ကြားပေးသွားမှာပဲဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင် repeated revision ပဲဖြစ်ပါတယ် 75 နဲ့ 100 ကိုပြတ်သောဂိန်းဖြင့်စာပေးမှာပဲဖြစ်ပါတယ် 5 နဲ့ပြတ်ပါတယ် 5 ×5 ×5 ×25 ပါ 100ကိုစားပါမယ်9 ×10 ပါ 9 ×3 ×3 ပါနောက်ထပ် 15 နဲ့20ဒီ5 ×10 ပြတ်ပါတယ် ×3 ×25 ပါ ×4 ×20 ပဲဖြစ်ပါတယ်ထပ်ပြတ်သေးလာကြည့်တဲ့အခါမှာ 3 နဲ့4ဒီညီတိကိန်းထဲမှာမပြတ်တော့ပါဘူးထို့ကြောင့်ဆရာတို့လိုချင်တာဒီအငယ်ဆုံးပုံစံဒိုးဂိန်းပဲဖြစ်ပါတယ်အငယ်ဆုံးပုံစံဒိုးဂိန်းကိုစာချင်းနီလန်းနဲ့ရှာတဲ့အခါမှာ စားလို့ပြတ်သောဂိန်းတွေကိုစားလို့မပြတ်တော့သည့်ဂိန်းတွေကိုအားလုံးကိုယူပေးရတာပဲဖြစ်ပါတယ်ထို့ကြောင့် 5 ×5 ×3 ×4 ပဲဖြစ်ပါတယ်အားလုံးမြောက်လို့ရရှိလာသောတန်ဖိုးသည် 300 ပဲဖြစ်ပါတယ်ယနေ့တင်ကြားပေးခဲ့တဲ့အငယ်ဆုံးပုံစံဒိုးဂိန်းအပိုင်းရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ